ချက်မောင်ကဒီလိုမျိုးစီတွေအများကြီးမဟုတ်ပဲနဲ့ချက်ချောက်လေးကြော်ထားရင်ကောင်းတယ်အေးတော့ကတော့ဝက်ချက်တော်ဟင်းညို့ဒီနေ့တော့ကျွန်တော်တို့လင်ညာရှာရှာပါပါရွှေချက်မောင်ကြော်ပါမယ်ချက်မောင်ရွက်လေးတွေရှာရှာပါပါရလာလို့ပါချက်မောင်ကြော်ရာတော့ထုံးစံတိုင်းပဲပေါ့လေမြုပ်သီးအချက်တော်စီတက်မယ်ပြီးရင်ငပိလေးရေလေးနည်းနည်းဖြော့ပြီးတော့ထည့်မယ်ပြီးတာနဲ့မြုပ်သီးခွဲချမ်းပေါ့နော်အဆက်ကြိုက်တဲ့လူကတော့အဆက်များများထည့်ပေါ့ကျွန်တော်တို့ကတော့အဆက်များများကြိုက်တော့မြုပ်သီးခွဲချမ်းကိုများများထည့်ပါတယ်ပစွန်ကြောက်တွေပါတယ်မထောင်းတော့ပါဘူးပစွန်ကြောက်မှုံလေးရှိတာနဲ့ပစွန်ကြောက်မှုံလေးနည်းနည်းလေးထည့်လိုက်ပါရနော်အချို့ကတော့ဟိုဟာကိုချက်မောင်ကြော်ကိုလေအချောက်ဒီအရွက်ကလေးကိုတနေပြပြပြတော့မှကြော်တာကြိုက်တယ်ကျွန်တော်တို့ကတော့ချက်မောင်ရွက်လေးကိုပြစ်ပြစ်လေးဖြစ်သွားတော့ပေါ့နော်ချက်မောင်အဆိုးကြော်ခေါ်တာပေါ့နော်ပြစ်ပြစ်ထွေးထွေးလေးချက်မောင်ရွက်ကလေးကအဲ့လိုဖြစ်နေအောင်ကြိုက်တော့ကျွန်တော်တို့ကချက်မောင်ဒီနေ့အပြစ်ကြော်ပါမယ်အဆိုးကြော်ပေါ့နော်အဆိုးကြော်ကြော်ပါမယ်ရှင်အကြောင်ချမောင်ရွက်တွေအရင်ထည့်ပြီးမှချမောင်ရွက်ကအချင်းထွက်အောင်လို့ကျမတို့ကနည်းနည်းလေးနာနာလေးမှုပြီးတော့ကြော်ပါရယ်ပုံမှန်အဖြစ်တော့အချောက်ကြော်တဲ့သူတွေကတော့အရွက်ကလေးတွေကိုအရွက်မပြတ်အောင်လေးတခြားလေးဟိုအလုပ်ပြီးကြော်ရယ်ပေါ့နော်ကျမတို့ကတော့အဆိုးကြိုက်တာဖြစ်တဲ့အတွက်အဆိုးပြစ်ပြစ်ချမောင်ရွက်လေးရဲ့ပြစ်ပြစ်အရာတာလေးကိုကြိုက်လို့ကျမတို့ကမှုပြီးတော့မှကြော်ပါရယ်ဒီတော့ငံပြာရည်လေးနဲ့နည်းနည်းလေးထည့်ပါတယ်နည်းနည်းလေးဆိုတော့တကယ်ပါလိုက်တာပေါ့နော်နှစ်ပေါက်သုံးပေါက်ပေါက်လိုက်ပါတယ်နော်ဒီချင်မောင်ပုံအခုမြင်နေရတယ်လို့တော့ပေါ့လေတွတ်တွဲလေးဖြစ်အောင်လို့ရက်ကလေးကိုပို့ပို့ပြီးတော့ဟိုပါတယ်အဲ့တော့အချင်းကလည်းပို့ထွက်လာတာပေါ့နော်အဲ့ဒီအတွက်ငပိလေးကိုထင်းမိအောင်ကာမိအောင်လို့တော့ကြိုပြီးတော့မှဟိုစာမှန်းပြီးထည့်ထားအောင်ပါပေါ့နော်ချမောင်လေးတွေကြည်ပြီးဆိုတော့မြက်ကလေးတွေထည့်ပါမယ်မြက်ကလေးကလည်းနုဖန်နေရပဲတော်တော်ကိုကောင်းနေမြက်ပါအဲတော့မြက်ကလေးတွေနဲ့ထည့်ပြီးတော့မှုပါမယ်တချို့ကတော့မြက်ကိုအရင်စီတက်ပြီးတော့မှချမောင်ထည့်ပါတယ်ကျမတို့ကတော့မြက်ကိုနောက်မှထည့်ပါတယ်မြက်ကပြုတ်ပြီးနူပြီးသားမှုဖြစ်နေလို့ပါပြီးတော့ရေခဲတက်တာထဲမှာကျန်နေတဲ့ပစုံလေး၄-၅ကောင်ကိုလည်းပြစ်ထည့်လိုက်ပါတယ်နောက်ပြီးတော့ရုပ်သီးစိမ်းရုပ်သီးစိမ်းကတော့ချင်မောင်ကျော်နဲ့လှလှပါပါဖြစ်အောင်အတောင်ကြီးတွေထည့်ကြရတော့ပေါ့လေကျမကတော့ဆက်ချင်တာဖြစ်တဲ့ဒီကရုပ်သီးအတောင်သေးသေးဆက်တောင်လေးတွေလည်းရေးပြီးတော့ထည့်ထားပါတယ်ပစုံလေး၄-၅ကောင်နဲ့ချင်မောင်ကင်းထဲကိုပစုံဖြတ်ပြေးမိတော့ကျမအိမ်မှာကြံထားကြံနေတဲ့ဒီပစွန်လှော်လေးတွေပေါ့နော်ပစွန်စိတ်လှော်လေးတွေအဲဟာရေခဲတက်တာတွေကနေထုတ်ပြီးပစွန်စိတ်လှော်လေးတွေထည့်လိုက်ပါတယ်အဲ့ဒါလေးကလည်းစားရရင်ဖောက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 ်နဲ့ပေါ့လေချမောင်ကြော်ထဲမှာမရတာထူပါတယ်ဒါကြောင့်ထည့်ထည့်လိုက်ပါတယ်ရှင်ကဲခမင်း30လုံးလောက်စားဝင်နေမယ်ရှယ်ချမောင်ကြော်ရပါပြီတကယ်ရှယ်ပါမယ်